ားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဘူလျှို့ဝှက်စမ်းခြင်းအသံထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပြီးလည်းရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြပါအောင်နော်ဗီဒီယိုအစ်စ်တင်တိုင်းသိရှိနိုင်အောင်လို့လည်း Subscribe ပြီးကအချက်ပေးခေါင်းလောင်းလေးကိုနှိပ်ခဲ့ပေးကြပါအောင်နော်ဒီနေ့မှာတော့စာရေးသူတင်ခရာရေးသားခဲ့တဲ့ဒွိဟဖြစ်စဉ်လို့အမည်ရတဲ့လျှို့ဝှက်စမ်းခြင်းအတန်ထွက်ဇာတ်လမ်းလေးကိုအစအဆုံးတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျ။ဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်။စာရေးဆရာမောင်မောင်ဦးတည်ဆုံးရတဲ့ဖြစ်စဉ်ဟာကျွန်တော်အတွက်တော့ယနေ့ထိတိုင်အောင်ဝီခွဲမရတဲ့ဒွိဟဖြစ်စဉ်တစ်ခုအဖြစ်ရှိလို့နေပါတယ်။ထို့စဉ်အခါကမောင်မောင်ဦးတည်ဆုံးခဲ့ရခြင်းဟာမိမိကိုယ်တိုင်အဆုံးစီရင်သွားခဲ့တယ်လို့ခံမှန်းရန်မတိချတဲ့ကဲ့သို့မတော်တဆဖြစ်ပွားပြီးတော့ထိခိုက်ခဲ့ရတယ်လို့ပြောရရင်လည်းမခိုင်လုံလှပဲဖြစ်ပါတယ်။ဒါပေမဲ့မောင်မောင်ဦးတည်ဆုံးခဲ့ရတော့ဖြစ်စဉ်နဲ့တစုံတရာဖော်ပြရန်ခက်ခဲလာတယ်။ထူးဆန်းတဲ့အကြောင်းတစုံတရာအမှန်ရှိနေတာတော့ကျွန်တော်ချွင်းချက်မရှိယုံကြည်မိပါတယ်။အထက်ပါစာသားကြီးဟာကျွန်တော်ရဲ့ဒိုင်ယာရီစာအုပ်ထဲမှာကျွန်တော်ကိုယ်တိုင်ရေးသားမှတ်သားခဲ့တဲ့စာသားများပဲဖြစ်ပါတယ်။ထို့အချိန်ကကျွန်တော်ဟာမီးထားအင်ဂျင်နီယာဌာနမှာတာဝန်ထမ်းဆောင်နေရင်းအငယ်တန်းအင်ဂျင်နီယာနှင့်ရွာထောင်ရဲ့လက်အောက်ခံကောလင်းမျိုးမီးထားအင်ဂျင်နီယာဌာနတန်လန်းရုံးကိုရောက်ရှိလာခဲ့စဉ်ကဖြစ်ပါတယ်။အဲ့ဒီအခါကကျွန်တော်ရောက်ရှိတော့ကောလင်းမျိုးရှိစာရေးဆရာမမောင်ဦးသူ့ကလောင်အမိဟာလည်းမမောင်ဦးကောလင်းဖြစ်ပြီးတော့သူဟာကျွန်တော်နဲ့မန္တလေး GTI အကြောင်းမှာအတူတကွတက်ရောက်ခဲ့ပူတဲ့တငယ်ချင်းမိတ်ဆွေတယောက်ဖြစ်ပါတယ်။မမဦးက GTI ကြောင်းဆင်းပြီးကျွန်တော်နဲ့အတူပင် AGDI Survey ဘွဲ့ကိုရရှိခဲ့ပေမယ့်အစိုးရအလုပ်တင်တာမကအခြားသူနဲ့သက်ဆိုင်တဲ့ပုဂ္ဂလိကအစောက်ဦးပိုင်းလုပ်ငန်းတွေကိုလည်းအင်ဂျင်နီယာအလုပ်ကိုလုပ်ကင်ခြင်းမရှိခဲ့သူဖြစ်ပါတယ်။ဝါသနာကြီးရာစာရေးဆရာအလုပ်ကိုပဲလုပ်ကင်ခဲ့ခြင်းပင်လည်းသူ့ရဲ့ပထမဦးဆုံးထူးခြားချက်တစ်ခုဖြစ်ပါတယ်။ကျွန်တော်ကောလင်းမျိုးကိုရောက်ရှိပြီးတော့ဌာနဆိုင်ရာလမ်းဘိုကလေးအိမ်ကိုပြောင်းရွှေ့ခဲ့ပြီးနောက်တနေ့မနေ့မှပဲတငယ်ချင်းဖြစ်သူမောင်မောင်ဦးနဲ့ဆုံတွေ့ခဲ့ရပါတယ်။ထို့အခါမောင်မောင်ဦးကကျွန်တော်ကိုဝန်တာအာရဖလဲတကင်းပြေးဖက်ပြီးတော့နှုတ်ဆက်ပါတယ်။ငါမနေ့ကဒီဘက်ကိုလျှောက်လာရင်မင်းလမ်းဘူလေးအိမ်နဲ့မိထားတန်လန့်အလုသမားဝန်ထမ်းတွေပစ္စည်းတွေတည်ရွှေ့နေတာမြင်ရတာပဲကွာ။လမ်းဘူလေးအစ်စ်ပြောင်းလာပါလားလို့တွေးပြီးခဏကြည့်နေမိတယ်။လက်ဆက်တတ်တော့မင်းဖြစ်နေတာကိုမောင်မောင်ဦးကကျွန်တော်ကိုအာပါတရပြောရင်ရင်မောလျက်ဝန်တာနေဟန်ရှိပါတယ်။ဒီအတွက်ကျွန်တော်ကလည်းငါလည်းမင်းရှိတဲ့ကောလင်းကိုပြောင်းလာရလို့ဝန်တာနေတာတကယ်ချင်းရဲ့အရေးတဲ့မင်းပေးထားခဲ့တဲ့လိပ်စာပျောက်သွားလို့ဒီနေ့ပဲနည်းနည်းပါးပါးစုံစမ်းကြည့်မလို့တော့မှန်းထားတာလိပ်စာထဲမှာရေကျော်အရက်ဆိုတာတော့မှတ်မိတယ်လေကွာဒီလိုကျွန်တော်ကလည်းအမှန်တိုင်းပြန်ပြီးပြောလိုက်ရပါတယ်မင်းကတော့ဖြစ်ရမယ်ရေကျော်ထဲမှာစာရေးဆရာမမောင်ဦးဆိုရင်ကလေးကအစာခွေးအဆုံးဆိုပါတော့ကွာအကုန်သိတယ်ဘာလို့မမောင်ဦးမင်းမူတိုင်းအမြဲတောင်းကျန်တတ်တဲ့အချင်းကြောင့်မင်းမဟုတ်လားကျွန်တော်စကားကြောင့်မမောင်ဦးရဲ့မျက်နှာလေးဆက်ဖြစ်ဖြစ်ဖြစ်သွားပါတယ်မင်းကလည်းကြောင်းတော့လို့တော့ဟော့ရင်ရင်မဟုတ်တော့ပါဘူးကွာနည်းနည်းပါးပါးပါဒါနဲ့မင်းအခုရုံတမ်းမတက်ရသေးဘူးမဟုတ်လားအချိန်ရရင်အေးအေးဆေးဆေးစကားပြောရအောင်တပည့်ဆိုင်ပဲတွားကြရအောင်ကွာရပါတယ်မမောင်ဦးမနေ့ညနေကလမ်းဘူကြီးစီကိုငါသတင်းပို့ပြီးပါပြီတရက်နှစ်ရက်လောက်တော့ခဏနန်းနန်းနေနေဦးနဲ့ညနေဘက်မှာပဲ AEN ရုံးကိုခဏသွားပြီးသတင်းပို့ရမယ်ဒီလိုနဲ့ကျွန်တော်တို့နှစ်ယောက်ဟာဘူရာအစင်းကခင်မောင်စိန်လက်ဖက်ရည်ဆိုင်မှာထိုင်ပစ်ကြပါတယ်နှစ်ယောက်သားကွဲကွာနေခဲ့တဲ့ကာလများကြာမှာအလုတ်ကန်လူမှုရေးအခြေအနေတွေကိုမေးမြန်းကြပြောဆိုကြရေမောကြနဲ့လက်ဖက်ရည်ဆိုင်မှာအချိန်တော်တော်ကြာထိုင်ပစ်သွားပါတယ်ဆိုင်ကထားပစ်တော့လေမမောင်ဦးကသူ့အိမ်ကိုတည်ရအောင်ဆိုပြီးရေကျော်ရက်ွက်ထဲကိုခေါ်သွားခဲ့ပါတယ်ခက်ပြပြပြင်တော်အိမ်သူ့မို့အုတ်ခံမမဦးအင်္ဂလီဟာအတော်ပင်တက်တက်ရရရှိလာပါတယ်။အင်ရှိကျောက်စရိခင်းလန်းလေးကလည်းတစ်ဖက်တစ်ချက်မှာစိုက်ပြိုးထားတဲ့ရောင်စုံပန်းမင်လေးတွေနဲ့မျက်စိပနာသာကြစရာဖြစ်ပါတယ်။မင်းအင်္ဂလီကနေချင်းစရာပဲကွာ။ငါနေတဲ့အိမ်ပဲကွာ။ဒါတော့တော့ရှိမှာပေါ့။အော်ဒီကောင်ဟာမချီးကျူးရဲလောက်အောင်မင်းကျွန်တော်လည်းပြုံးလိုက်မိပါတယ်။မင်းဦးလေးမိသားစုကရောဒီမှာမနေဘူးလားမမဦး။ကျောင်းအတူတက်စင်ကလေးကမိဘများမရှိကြတော့တဲ့အတွက်ဦးလေးမိသားစုနဲ့အတူနေထိုင်တယ်လို့ကျွန်တော်ကသိထားတဲ့အတွက်မေးလိုက်မိပါတယ်မနေဘူးကွာသူတို့ကအောင်မင်္ဂလာရက်ွက်ထဲမှာနေကြတယ်အရင်တော့ကငါလည်းအဲ့ဒီမှာနေတာပဲ
အခုဒီအိမ်ကငါမိဘတွေကြံခဲ့တဲ့အိမ်နဲ့ဝိုင်းကိုပြန်ရောက်ပြီးဝယ်ထားတာလေအင်းရှိခမ်းမှာရှိတယ်စပွဲဝိုင်းစားကြည့်စပွဲနဲ့စားအုပ်စင်တသက်ရရရှိနေတာတွေကိုကျွန်တော်လည်းရှောက်ကြည့်နေမိပါတယ်ရေးလက်ဆာစာရွက်တွေနဲ့ရေးပီးသားစာမှုများကိုလည်းတွေ့ရပါတယ်မင်းတော်တော်စာရေးတဲ့အလုပ်ဖြစ်နေပါလားကွာဒီလိုပေါ့ကွာကိုဝါသနာပါတဲ့အလုပ်ကိုလွတ်လွတ်လပ်လပ်လုပ်ခွင့်ရနေမှာကိုထိုင်ဦးကွာအေးအေးဆေးဆေးပေါ့ကျွန်တော်လည်းသူညွှန်ပြတဲ့စတီကလထိုင်တစ်လုံးမှဝင်ထိုင်ပြီးတော့ဘယ်လိုလဲမင်းစာရေးတဲ့အလုပ်ကသုံးလောက်ဆွဲလောက်အောင်ရောရရလားငါတယောက်စာဖို့အတွက်ကတော့အေးအေးဆေးဆေးပါပဲကွာဒါပေမဲ့နေကဆိုတော့စာမှုပို့ရတဲ့ကိစ္စကတော့နည်းနည်းပါးပါအခက်ခဲရှိတာပေါ့မမောင်ဦးကစာတိုင်းမှတစင်ပို့ရတဲ့စာမှုကိစ္စများနဲ့တခါတရံကြုံတွေ့ရတတ်တဲ့အခက်ခဲများအကြောင်းကိုပြောပြပါတယ်တလောကငါမိတ်ဆွေစာပီအပေါင်းသင်းတယောက်တောင်မှငါ့ကိုရန်ကုန်ရွှေ့နေကောင်းတဲ့အကြောင်းပြောခဲ့သေးတယ်သူကိုယ်တိုင်လည်းရန်ကုန်မြောက်ဥက္ကလာဘက်မှာနေတဲ့လူကွာတခါတလေတော့လေအဲ့ဒီလိုစိတ်ကူးမျိုးပေါက်မိတာဒါပေမဲ့ကို့အရက်ဒေသကိုခွဲဘူးကြတော့လေမရဲဘူးဖြစ်နေတယ်မခွဲကျင်တာပေါ့ကွာဒါပေါ့လေကို့အရက်ဒေသကိုခွဲကျင်နေသူတော့ဘယ်သူရှိမလဲဒါပေမဲ့လို့ဘဝအခြေအနေလုပ်ငန်းနဲ့ပတ်သက်လာတဲ့အခါမျိုးတော့လေခွဲကြရတာပါပဲပြောရမှမနေရတော့ရမှနေရဆိုသလိုပေါ့ဒီလိုနဲ့စကားဆက်တည်းမပြတ်နောက်ဆုံးတော့ထမင်းစားပြီးမှပြန်ရန်အတင်းတားနေတဲ့ခြားကကျွန်တော်လည်းသူ့ကိုမနည်းနှုတ်ဆက်ပြီးပြန်ခဲ့ရပါတယ်ဒီတိုင်အောင်ရုံအားရက်များမှာသူ့အိမ်ကိုလာခဲ့ရန်ခြံပေါ်ဝရောက်သည့်အထိလိုက်ပို့ပြီးတွတ်မှားချနေပါသေးတယ်ဒီလိုနဲ့ကျွန်တော်လည်းရုံတက်ပြီးလုပ်ငန်းဝင်ကိုဝင်ရတာနဲ့မောင်မောင်ဦးရဲ့အိမ်ဘက်ကိုတော်တော်နဲ့မရောက်ဖြစ်တော့ပြီးအကြောင်းရင်းကလည်းရှိပါတယ်ထန်းသီးကြွေခိုင်ကြီးနေခိုင်ဟုဆိုရမလားတော့မသိကျွန်တော်ကောလင်းဆက်ရှင်ကိုရောက်ပြီးမှရထားတွေခဏခဏလမ်းကျော်ကြပါတယ်အဆိုးဆုံးကတော့အထက်ဘက်ဘုံချောင်းနဲ့နန်းခမ်းကြားကွေ့များပင်ဖြစ်ပါတယ်ထို့အတူပဲအောက်ဘက်ရှိပင့်တာနဲ့ချုပ်သင်းကြားများ၌လည်းမကြာခဏဆိုသလိုတွဲချော်ကြတဲ့ကိစ္စများဖြစ်ပေါ်လာပါတယ်ဒီအခါမှာရွာထောင်တိုင်းရုံမှတိုင်းအင်ဂျင်နီယာကိုယ်တိုင်ပင်လမ်းပိုင်းဆိုင်ရာများကိုလာရောက်စစ်ဆေးပြီးလမ်းပိုင်းများအားစစ်ဆေးပြင်ဆင်ရန်ညွှန်ကြားလာပါတော့တယ်ဒါကြောင့်မို့ကောလင်းမှာရုံထိုင်နေတဲ့လက်ထောက်တိုင်းအင်ဂျင်နီယာကိုယ်တိုင်တော်မနေတာတော့ပဲတွဲတစီနဲ့လမ်းပိုင်းဆိုင်ရာများကိုစစ်ဆေးရပါတယ်ကျွန်တော်နဲ့အာအာနာနှင့်တန်လန်းလမ်းဘူကြီးတို့ဟာအပိုင်းနှစ်ပိုင်းခွဲပြီးတော့လမ်းပိုင်းပြင်ဆင်ခြင်းလုပ်ငန်းတွေကိုလုပ်ကင်ရပါတယ်ထို့အခါမှာအငယ်တန်းအင်ဂျင်နီယာနှင့်လမ်းဘူကြီးဖြစ်သောနီမွေးဟာကောလင်းဘူတာမှအထက်ပိုင်းဝန်သူကင်းဂျိုးထောင်နန်းခမ်းမှသည်ဆက်ရှင်အဆုံးဖြစ်တဲ့ဘုံချောင်းဘူတာအထိ၎င်းအငယ်တန်းအင်ဂျင်နီယာ၃လမ်းဘူကလေးကျွန်တော်ဟာအောက်ပိုင်းကူတောင်ဘူးဇော်ချောင်းပင့်တာချုပ်တင်းလမ်းပိုင်းကို၎င်းတာဝန်ယူရပြီးတော့တန်လန်းဝန်တန်းအလုပ်သမားများနဲ့ကြွေဆွဲခြင်းကြိုက်ချိန်ခြင်းလိုအပ်တဲ့တန်လန်းနဲ့ဇလီဖားတို့များလဲလှယ်ခြင်းစတဲ့အလုပ်တွေကိုလိုင်းထွက်ရေးလုပ်ကင်ကြရပါတယ်ထို့အခါလမ်းဘူကြီးဟာနန်းခမ်းမှာဆက်ထော်လီဒဇင်းနဲ့စခန်းထိုင်ပြီးကျွန်တော်ကချုပ်တင်းမှာတောင်းတင်းလျက်တခါတရံလုပ်ငန်းပြီးစီးမှု return နဲ့ဝန်တန်းလာစားပေးများမှာလက်မှတ်ထိုးရန်ကိစ္စတွေပေါ်ပေါက်တဲ့အခါမျိုးပဲကောလင်းယုံကိုပြန်ပြီးတော့စရေးကြီးထံကိုလက်မှတ်လာထိုးပြီးကို့အိမ်မှာတညတာအိတ်နားရပါတယ်။ဒါပေမဲ့လည်းမနဲ့လင်းနာနဲ့ကျုံရရထားနဲ့ကိုတာဝန်ကြရာစိုက်တဲ့ကိုအပြေးတစ်ပိုင်းပြန်လာရသည်ဖြစ်တော့အနီးတငယ်ချင်းဖြစ်သူမမောင်ဦးထံကိုအပင်မှလင်းကျွန်တော်ရောက်နိုင်ပါတော့မလဲ။ဒီလိုနဲ့ကျွန်တော်တို့ဟာနှစ်လသုံးလခန့်မြမနာမနေနဲ့စိုက်ထဲမှာလမ်းပြင်ဆင်ခြင်းစတဲ့အလုပ်တွေကိုလုပ်ကင်ပြီးစီလို့ကောလင်းကိုပြန်ဝင်ခဲ့ရပါတယ်။တို့တိုင်းတနေ့တစ်ခါလိုင်းထွက်ပြီးကို့လမ်းပိုင်းများကိုစစ်ဆေးရတဲ့အလုပ်ကိုတော့မပြတ်လုပ်ကင်နေရသေးပင်ဖြစ်ပါတယ်ဒီနောက်မှာရှရှပါပါရရှိတဲ့ရုံနာရက်တရက်မှာတော့ရေကျော်ရက်ကွက်အတွင်းမှာရှိတဲ့မောင်မောင်ဦးရဲ့နေအိမ်ကိုတစ်ခေါက်ရောက်ရှိခဲ့ပါတယ်ထို့အခါပထမရောက်ခဲ့တဲ့အခါနဲ့သုံးလကျော်ကျော်မြတ်ကြာသွားခဲ့ပြီဖြစ်ပါတယ်ပထမအခေါက်တုန်းကလည်းမတူတော့ဘဲဖယူဖယဲပစ္စလက်ခန့်ရှိသောအိမ်နဲ့မောင်မောင်ဦးကိုမြင်တွေ့လိုက်ရတဲ့အခါကျွန်တော်အံ့ဩသွားရပါတယ်မမောင်ဦးရဲ့မျက်နှာဟာလည်းတခခုကိုစိတ်ရှုပ်ထွေးနေဟန်ရှိနေပါတယ်ဘလို့ဖြစ်တာလဲကွာမမောင်ဦးပစ္စည်းတွေကလည်းရှုပ်ပွားလို့ပါလားငါလည်းလိုင်းထွက်ပြီးစိုက်ထဲရောက်နေရလို့မလားဖြစ်တာလမ်းပိုင်းနေပြင်နေရလို့ကွာကျွန်တော်သူ့ပုံစံကိုကြည့်ပြီးအံ့ဩစွာမေးလိုက်ကတဆက်သေးပဲမိမိမရောက်ဖြစ်ခဲ့တဲ့အဖြစ်ကိုလည်းတောင်းပန်တယ်လို့ပြောလိုက်မိပါတယ်မမောင်ဦးကတော့ကျွန်တော်ကိုမြင်တာနဲ့ခက်နွမ်းနွမ်းပဲပြုံးပြရှာပါတယ်ရပါတယ်ကွာမင်းမအလုံးမအားတာပဲမျောတော့လေမျောနေမိတာပေါ့မင်းအိမ်ဘက်တောင်3-4ခေါက်သွားကြည့်ခဲ့သေးတယ်
Sorry gua tengah je. Mereka mahu ruang. Acheh mian lagi lupa. Dan eh mereka aku jangan tu belum sampai yang mesti yang pihtua ya bari. Tapi orang yang seni dah dah lumiu mahu tu pihle. Seitema aneh ni tujuan tu pihle ni mili bari. Ngaku tujuan tu pihle tu kuni jodoh ni ada tengah je. Belum leh gua. Jangan leh mama uye sekarang. An obi seven sah tua ya bari. Kau deh pujo. Ngaleh gugu gugu doroli an oni ada. Biro nama ni naya oleh pihni yari, adoro sesuatu yang kau nak gua. Kena ngaga le ngaji om apa yang lu pihni deh, lama kan lu lama pihbiamu. Aku dah bawa nasi tongjing di pihni bi gua. Tu bari biar bi bari sulu ni mah, jono le nama le pihya bari. Mian bari ubiar ni dah orang gua, ngaku le nasi om biar biar uli. Tu kama mama uli tu kau tu dari tami dah han si bari. Sorry dengan je, ngasai di jangan logi dua re, telu gua. Kerana le, ya kupi sen, alu ya diga dia kan ha, mama usur le tu bepi pare. Tapi mele saya siad upi ni le tu dua, dilu jenak kusi ni dah kalle, api suhi meja bian. Dah ha saya siad se uma, ane zong si ukanoh, tu lumiu jen miu si ni mima malu bepi pare. Senjir dole tu jenga tama yuja pi upi sen dekubam. Dah jang le mama umdiau kuku kuro, tu ya kupi jang dui ni yare api bian mian apa ma, api dekuk lumi le hure se miu, mewengai mibe. Tapi mereka ni dah kah, mimi gurang saya si ada apa bi. Kau tuan ni tu depan tika ini nama pengsamiu. Kau beliau kah tuan, cah tu dia sungsung ada pih muri gu. Lama kan naik jenjang dalih, ya ku kedu kan zani ya jen pih bari. Jelo suro tu ye tama yuja pih yu pih sen aje ha, bale lu meja si bari. Tu tu cah ro mahu, sugeri time saya si ase uma si ugan si le si tak si de. Mimi ya zalan waktu ni tuan, jen hidup mesui bantu ni pih bali si de. บอกว่าจะจำยังกูคงจะเป็นต้องพิลิชีเดจิมพีบาร์เลยสายเสียเดียวพี่เด็กตู้กูจริงๆไม่สวยปังเต็งเต็งห้ามยาสวากาตู้รู้ดีจงส่งเงียร์เลยจำยาสั่งส่งกูเชื่อเพื่อนพี่เด็กจะบาร์เลยไอ้ดีข้ามามามองอุกาเลยตู้เจนได้ไหมตู้ดูดีเยอะเพราะว่าพี่เด็กกูชี้ขามีวัดดูสั่งแล้วตู้กูสาบยูไล่บาร์เลยสักคนนี้กูกำลังส่วนเนี่ยพี่บีบีเมียแต่ยุ่งสองคนไล่บาร์เลยสั่งกูเพื่อนเรื่องมันทอมีสาบตู้กู เสวยนซาอ๋อซาบจีเน่เชต้าบีน้องสาวผู้ที่สงสัยไปงูมีมีเสียใจพันดีกันสักเต็มปีเดียบารีแต่ไม่แม้ยักษ์คู่รอมันมีอะไรไหมทุกเจ้าสาวลูทุกท่านสั่งพิพิธดีสาดเต็มพิพิธลาบารอเลยดีลูทุกท่านสั่งพิพิธกูปัทมาซงพิบวาสิกาดูการอกูเสวยนสุเรตุเน่เอ็นีน่าจะปกุดอุปยาบารีกูเสวยนฮะมามาอุทัยตันนันเดียขันตาจีบีสังคมเดือดอุปยาบารีแต่เจ้าอเมียอาพิ้งสังเอ็ดเน่ดู ช่วยบุญมีจีน่าเข้าดูเข้าเปลี่ยนตัวละนี่ดูเดียวพี่ปารีกูเซงวิ่งเอ็มยูตมีฮะกูเซงวิ่งถ้ากูเซนี่แข่งเงี้ยบีแต่ในเซ็คหน้าชีเร่ไม่มาโชว์ลีเดียวพี่ปารีไม่มาเงี้ยลีกูยูท่าแต่เดียวเจ้ารู้ยังท้องสั่นได้ไหมกูเซงวิ่งหาตู้ไม่มากูอเมียนั้นเซ็คมาชาพี่นี่ปารีที่จ่าเรามาอเมียลูลูเบ้ขี้ตัวนี่อะไรด้วยปูสูรูดานี่ปารีกูเซงวิ่งขี้กับเปลี่ยนเอาได้ ตัวเรียเองแบบก็ซูซูเนี่ยแต่เนี่ยกูมามาอุ้มเหี้ยลูลูจานี่ยาสมีพี่ปารีทุกเกตุดอกขามิวมาเจนฮีนี่เด็ดด้วยกูเซงวิงอ่ะมามาอุ้มเนี่ยเล็บพี่สั่งทายมีได้เจนพูดแต่ปารีแต่เกี่ยวกับงาตัวเองเขาตัวมาตัวเลยมามาอุ้ยอ่ะมันสูงกูเนี่ยแต่ดูเวรุไม่มาได้เอากูยูมีเลยที่ลูเซงยี่เสียรีเนี่ยจงยามามาฮับบูแล้วก็ว่าเจ้าจ้าชาติมีเอาต้องพิวเวลาเดียวว่าสาสุราเลยพิวไม่ได้วันนี้หรอ เออลูกจ้ารอปาตะคู่มาหูดีปัดดีมาลูกได้ผู้ขยี้ทั่วลูกเปลี่ยนไลน์อ่ะพวกนี้เดียวอ่ะปงไลน์ตัวเราเส้นยี่สิบบาทกว่ากูก็เลยมาเปลี่ยนไลน์เนาะทุกข์ทั่วเราจีเดที่ลูกเปลี่ยนรักกูทุ่งเสียงอ่ะรอมามาอู้กับป้ามาหุ่นมาเปลี่ยนกูเส้นวิ่งเปลี่ยนตัวมีอ่ะกูยังมีหน้าท้องนี่แค่บาร์เลยแต่เป็นแม่เสียเทมาร์รอเงี้ยเชื่อใจไม่เคลียร์กูเส้นวิ่งมีดีนี่เนี่ยมาส่งมาเปลี่ยนไลน์ลูด้วยแกมีบาร์เลยที่ลูกเน
ေးလိုက်ပါတယ်ဆက်ကောင်ကမိမိအထက်ငယ်ရွယ်တဲ့အမျိုးသမီးတယောက်နဲ့အိမ်ထောင်ပြုခဲ့ပါတယ်ငယ်ရွယ်တဲ့အိမ်ထောင်မှုနားမလည်တဲ့ဇနီးအတွက်ထိုဆက်ကောင်ဟာစိတ်မချမ်းမသာဖြစ်နေခဲ့ရပါတယ်ထိုအချိန်မှာပဲမိမိနဲ့အကြောင်းနေပဲတငယ်ချင်းအမျိုးသမီးတယောက်နဲ့မမျှော်လင့်မဲပြန်ဆုံတွေ့ခဲ့ကြပြီးတော့မပြေလည်တဲ့အိမ်ထောင်ကြီးအကြောင်းကိုပြောပြပြီးသူတို့နှစ်ယောက်တန်ရုံးစဉ်ဖြစ်သွားခဲ့ပါတယ်ထိုအခါတငယ်ချင်းဖြစ်သူအမျိုးသမီးဟာငယ်ငယ်တည်းကပဲအိမ်ထောင်ရှင်အမျိုးသားပေါ်မှာကြိတ်ပြီးမျက်နှာနေခဲ့တော့
ယခုတက်တီအိမ်ထောင်မပြုတ်ပဲနေထိုင်နေတဲ့သူဖြစ်ပါတယ်။နောက်ဆုံးမှာတော့မမောင်ဦးဟာသူ့ဇာလန်နဲ့ကအိမ်ထောင်ရှင်အမျိုးသားကိုအရွယ်ချင်းတူစာနာနားလေတက်တဲ့တငယ်ချင်းအမျိုးသမီးနဲ့ပေးစားလိုက်ပြီးစွန့်ခွာခြင်းခံခဲ့ကအိမ်ထောင်မှုကိုကောင်းစွာမထိန်သိမ့်တတ်တဲ့ဇနီးအမျိုးသမီးငယ်ရဲ့နောင်နာမျက်ရည်စကားတွေနဲ့သူ့ဝတ္ထုကိုလှပတည်သက်စွာအဆုံးသတ်ထားပါတယ်။မမောင်ဦးကသူ့ဝတ္ထုတို့လေးကိုစာတိုင်းမှတစ်စင်သူ့ပို့နေကြမဂဇင်းတိုက်ကိုလှမ်းပို့လိုက်ပါတယ်။တပတ်ကြာလို့စာမူလက်ခံရရှိတဲ့အခါသူကိုစိန်ဝင်းတို့အိမ်ဘက်ကိုသွားရောက်ခဲ့ပါတယ်။ကိုစိန်ဝင်းရှိနေရင်သူ့ဝတ္ထုတို့လေးအကြောင်းပြောပြီးလက်ဖက်ရည်တိုက်ရန်အတွက်ပဲဖြစ်ပါတယ်။ဒါပေမဲ့ကိုစိန်ဝင်းကိုသူမတွေ့ရ။ငိုထားတာမို့မျက်ခုံနေနီရဲမိုးအစ်လျက်ရှိတဲ့ကိုစိန်ဝင်းမိမဖြစ်သူထွက်ရည်တွေ့လာပါတယ်။ဒီနောက်မမောင်ဦးအားငိုပြီးတော့ပြောပါတယ်။သူ့ယောက်ျားကိုစိန်ဝင်းတယောက်တော့ရွှေဘူကအမျိုးသမီးတစ်ယောက်နဲ့လက်ထပ်သွားကြောင်းအိမ်အပါဝင်ပစ္စည်းတွေကိုမိမိအားပေးခဲ့ကြောင်းနဲ့ရှိုက်တန်နဲ့အတူပြောပြပါတယ်။တကယ်တော့ဒီလိုဖြစ်ရတာသူ့အဖြစ်မဟုတ်ပါဘူးရှင်။ကျမအဖြစ်ပါ။ကျမအိမ်တော်တဲ့မိန်းကလေးဖြစ်ပါရန်နဲ့အိမ်တော်တဲ့အလုပ်တွေကိုစနစ်တကျထိန်းထိန်းသိမ်းသိမ်းမလုပ်ခဲ့လို့အကိုစိန်ဝင်းကျမကိုစိတ်ပြတ်သွားခဲ့တာပါရှင်။မမောင်ဦးကကိုစိန်ဝင်းမိမပြောပြနေတဲ့အကြောင်းအရာတွေကိုနားထောင်ပြီးတော့အတော်ပဲအံ့အားသင့်သွားခဲ့ရပါတယ်။ဖြစ်နိုင်ခြင်းမရှိဘူးလို့ယူဆပြီးသူ့စိတ်ကူးရင်စွာရေးဖွဲခဲ့တဲ့ဇာတ်လမ်းတစ်ပုဒ်ဟာအပြင်းမှအမှန်တကယ်ဖြစ်ပွားသွားခဲ့ရပြီဖြစ်ပါတယ်။မမောင်ဦးကိုစင်ဝင်းမိမကိုလက်ပြမလုံစွာနဲ့နှုတ်ဆက်ပြီးပြန်ခဲ့ရပါတယ်။ဒါပေမဲ့လည်းတိုက်ပဲတိုက်ဆိုင်လွန်းလာပါပြီတဲ့။ထိုကိစ္စမိမိပြပြဖြစ်သွားခဲ့ရပြီနောက်မှာအလားတူဖြစ်ရတဲ့ခုကထပ်ဖြစ်လာပြန်ပါတယ်။ဒီတစ်ခါမမောင်ဦးကိုရင်ဖွင့်ခဲ့သူကဝန်တန်းလူငယ်လေးတယောက်ဖြစ်ပါတယ်။သူဟာတငယ်ချင်းဖြစ်သူမိန်းကလေးတယောက်အပေါ်မှာအသေးနှစ်အောင်တိတ်တခုချစ်မြတ်နိုးနေကြောင်းနဲ့မိမိနဲ့အတူတခြားတငယ်ချင်းတယောက်ကလည်းသူမိန်းကလေးပေါ်မှာချစ်နေတဲ့အကြောင်းသုံးပွင့်ဆိုင်အချစ်ဇလန်လေးတစ်ခုမမောင်ဦးကိုပြောပြပါတယ်ကျွန်တော်သူ့အပေါ်မှာရင်နဲ့အမျှချစ်ရတာပါအကိုရယ်ဒါပေမဲ့တစ်ဖက်ကတငယ်ချင်းဟာလည်းကျွန်တော်အပေါ်မှာတိတ်ကောင်းတဲ့လူတစ်ယောက်ဖြစ်နေတယ်ကျွန်တော်ဘာလုပ်ရမလဲအကိုအချစ်စစ်ဆိုတာဆွန့်လွှတ်အနစ်နာခံခြင်းဆိုရင်တော့ကျွန်တော်ဟာရင်အကွဲခံပြီးသူတို့နှစ်ယောက်အပေါ်မှာကြီးပြူစွာနဲ့ခွင့်လွှတ်မယ်နောက်ဆုတ်ပေးရတော့မှာပေါ့နော်မျက်ရည်လေးတဝဲဝဲနဲ့ပြောပြနေရှာတယ်ဝန်နှန်းကောင်လေးရဲ့မျက်နှာကိုကြည့်ပြီးမမောင်ဦးတနာသွားမိပါတယ်။သူ့မျက်နှာပေါ်မှာကြေကွဲမှုတို့နဲ့အတူချစ်သူနဲ့တငယ်ချင်းတို့အတွက်ရင်နာနာနဲ့ဆွန့်လွှတ်အနစ်နာခံတော့မဲ့တဒံအရေးတွေကိုပင်မြင်တွေ့နေရတဲ့အောင်ဖြစ်ပါတယ်။ဒီနောက်မှာတော့သူဟာဝန်နှန်းကောင်လေးရဲ့သုံးပွင့်ဆိုင်အချစ်ဇက်လန်ကိုကုန်ချမ်းအဖြစ်အသုံးချပြီးဂန္ဓဝင်မြောက်အချစ်ဇက်လန်လေးတစ်ခုကိုဖန်တီးခဲ့ပြန်ပါတယ်။သူ့ဝတ္ထုထဲမှာဇက်ကောင်လေးဟာချစ်သူမိန်းကလေးနဲ့တငယ်ချင်းအပေါ်မှာဆွန့်လွှတ်အနစ်နာခံပြီးရင်နာနာနဲ့နောက်ဆုတ်ပေးခဲ့ပါတယ်။ဒါပေမဲ့များမကြာမီတငယ်ချင်းကောင်လေးကမူရည်စေဝါ30ရင်းတာဝန်ရှိသူတွေမိလို့စေးမှုနဲ့ထောင်ကျပြီးတော့ကြံရှိနေတဲ့ချစ်သူမိန်းကလေးနဲ့သူ့ဇက်ကောင်ကောင်လေးကိုပေါင်းဖက်ပေးလိုက်ပါတယ်။အချစ်စစ်အချစ်မှန်အနစ်နာခံစေတနာမေတ္တာရင်းမှန်လို့ပျော်ရွှင်စွာပေါင်းဖက်သွားခဲ့ရပုံကိုပြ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 ရေးဖွဲ့ထားတဲ့ဝတ္ထုတို့အချစ်ဇက်လန်ကောင်တစ်ပုဒ်ဖြစ်ပါတယ်။ဒါပေမဲ့လည်းမမောင်ဦးတယောက်သူ့ဝတ္ထုအပေါ်မှာကြာရှည်စွာပြည်တည်ဖြစ်ခွင့်တော့မရ။ဘာကြောင့်ဆိုတော့တပတ်ပင်မပြည့်ထိုဘုံနန်းကောင်လေးပြန်ရောက်လာပြီးတော့သူနဲ့သူ့ချစ်သူကောင်မလေးတို့အဆင်ပြေသွားခဲ့ကြပုံကိုဝန်တာအာရပြောပြလာပါတယ်။တက်တိုက်ဆန်ဆိုင်ပဲပြောပြလာတာဟာလေမမောင်ဦးရဲ့စိတ်ကူးနဲ့ဖန်တီးအဆုံးသက်ပေးခဲ့တဲ့ဇက်သိမ့်မန်းအတိုင်းပဲဖြစ်နေပြန်ပါတော့တယ်။ဒီတခါတော့မမောင်ဦးတယောက်အေးအေးမပြောနိုင်အောင်စမ်းကြယ်လွန်းလှတဲ့အဖြစ်နှစ်ခုကနှိပ်စက်လို့နေပါတယ်။စာရေးရမှာကူတော့ကြောက်နေမိပါတယ်။သူစိတ်ကူသူ့ဖန်တီးမှုတွေဟာသူတို့ရဲ့ဖြစ်ပေါ်လာမယ့်အနာဂတ်တွေကိုကြိုတင်နမိတ်ဖတ်ပေးနေတဲ့ကဲ့သို့ဖြစ်နေပါတယ်။ဒါကြောင့်ကုန်ချမ်းပေးလာမယ့်အပေါင်းအသင်းမိတ်ဆွေတွေကိုတောင်သူတွေ့ရမှာကိုကြောက်ရွံ့လာမိပါတယ်။ဒါပေမဲ့သူစာရေးခြင်းအလုပ်နဲ့သူ့အကျင့်ကိုလည်းပျောက်ပယ်ဆွန့်လွှတ်ပြင်ရန်မဖြစ်နိုင်ကြောင်းသိနေပါတယ်။ဒါအပြင်အဆိုးဆုံးလွန်ဆန်၍မရနိုင်တာကထူးဆန်းတဲ့စွမ်းအင်တစ်ဦးဟာသူ့အပေါ်မှာဖိအားပေးစီခိုင်းနေတဲ့ကဲ့သို့ခံစားနေရခြင်းဖြစ်ပါတယ်။ဒီနောက်မှာကိုစိန်ဝင်းနဲ့ဝန်နှန်းကောင်လေးတို့နှစ်ဦးရဲ့ဖြစ်စဉ်တစ်ခုဟာကံအားလျော်စွာနှစ်ထပ်ကွန်တိုက်ဆိုင်ကြခြင်းလားလို့တန်တရာစိတ်အနေအများနဲ့တဖြည်းဖြည်းသူလဲပုံမှန်ပြန်ဖြစ်လာပါတယ်။ဒါပေမဲ့လည်းအခြေအနေမှန်ကိုတိတိကျကျသိရှိနိုင်စီမဲ့စမ်းသက်ချက်တစ်ခုကိုလုပ်ကြည့်ရန်မမောင်ဦးအကြံတစ်ခုရခဲ့ပါတယ်။ငါအဖြစ်ကတော့အဲ့ဒါပဲတငယ်ချင်းအခုငါမှဒီအပြစ်တွေအတွက်စိတ်ထဲတော်တော်လေးတုန်လှုပ်နေရတယ်။ကိုစိန်ဝင်းတို့လင်မယားကွဲတာလဲငါဝတ္ထုကြောင့်လို့ငါခံစားရတယ်။ငါမိတ်ဆွေကောင်လေးသူ့တငယ်ချင်းထောင်ကြတာလဲငါဘယောကမกินဘူးလို့ခံစားနေရတယ်ကျွန်တော်ပင်သူ့စကားတွေကိုနားထောင်ပြီးမှဘလို့ဆုံးဖြတ်အားပေးရမှန်းမသိအောင်ဖြစ်သွားခဲ့ရပါတယ်သ
ူမျက်နှာကိုလည်းတေးချစွာအကဲခတ်ကြည့်ရှုပြီးချမ်းမကြီးကောင်းမကောင်းလေးလာလိုက်မိပြန်ပါလေ။ဘာလဲကွာဖိုးကျော်။မင်းအငှောက်ကောက်တောက်တောက်ဖြစ်နေပြီလို့ထင်လို့လားကွာ။ဒီလိုတော့မဟုတ်ပါဘူးကွာ။မင်းကိစ္စကို9000ဘလို့ပြောရမှမသိတော့လို့ကျွန်တော်လည်းမှုသားတုံးပြီးဖြေလိုက်ရပါတယ်။တကယ်အမှန်တိုင်းဝန်ခံရရင်တော့ထိုစင်ကမမောင်ဦးပြောသမျှကိုပြန်လဲစဉ်းစားဝေဖန်ပြီးတော့သူ့စကားတွေနဲ့သူ့ချမ်းမကြီးအပေါ်တန်တရားဖြစ်ခဲ့ပါတယ်။ဒါပေမဲ့လည်းမမောင်ဦးဟာမကြသေးမီကထွက်ခဲ့တယ်မဂ္ဂဇင်းစာအုပ်တအုပ်နှစ်အုပ်နဲ့ရခင်လာကထွက်ပြီးခဲ့တဲ့မဂ္ဂဇင်းနှစ်အုပ်ကိုစာရေးစပွဲပေါ်မှာယူလာပြီးကျွန်တော်ကိုပြပါတယ်။ကဲမင်းမယုံရင်ဒီမဂ္ဂဇင်းထဲမှာပါလာတဲ့ငါ့ဝတ္ထုတွေကိုဖတ်ကြည့်။ဒီအခါမှာကျွန်တော်လည်းသူပြောပြခဲ့တဲ့ဝတ္ထုတို့လေးနှစ်ပုဒ်ကိုဖတ်ပြီးတော်တော်လေးအံ့ဩသွားခဲ့ရပါတယ်။ဒီကောင်ပြောခဲ့တာတွေအမှန်ပါပဲလားလို့ယုံကြည်သွားရပါတယ်။ကဲယုံပါပြီကွာ။ဒီတိုင်းဆိုမင်းဟာကအတော်ကိုအံ့ဩစရာကောင်းနေပြီ။အမှန်ပဲကျွန်တော်ကိုယ်တိုင်မမောင်ဦးရဲ့အဖြစ်ကိုတဖြည်းဖြည်းချင်းတွေးလို့အကြီးကျယ်အံ့ဩရပါတယ်။ဒီတော့မင်းဘလို့ဆက်လုပ်မယ်စေကူတာလဲတငယ်ချင်းကျွန်တော်အမိကိုမပြေမီမမောင်ဦးကအတိရခက်တဲ့အပြုံးတစ်မျိုးကိုဥစွာပြုံးလိုက်ပြီးမှမင်းသိတဲ့အတိုင်းအခုဒီဟာတွေကတိုက်ဆိုင်မှုမတော်တဆလို့တွေးလို့မရတော့ဘူး။ဒီတော့ငါဆုံးဖြတ်ချက်တစ်ခုချလိုက်ပြီ။တကယ်လို့ဒါတွေဟာအမှန်တကယ်ဖြစ်နေတယ်ဆိုရင်တော့ငါအတွက်အနေနဲ့ရှိနိုင်တယ်။ဒါပေမဲ့မတတ်နိုင်တော့ဘူး။ထူးထူးဆန်းဆန်းဖြစ်နေတဲ့အဖြစ်တစ်ခုသိရဖို့အတွက်ပြီးတော့ဒီအခြေအနေကြီးတွေကရုံထွက်ဖို့အတွက်ကတနည်းပဲရှိတယ်။ဘလို့နီးလဲတငယ်ချင်းရယ်။အော်ငါ့ကိုငါအဓိကဇက်ကောင်အဖြစ်ထားပြီးစမ်းတမ်းပဲနီးလေကွာ။ကျွန်တော်ကမမောင်ဦးရဲ့အဖြစ်ကြောင့်ရင်ခုန်မြန်သွားရပါတယ်။မင်းကဘလို့ဇက်ကောင်မျိုးဖန်တီးအောင်မလို့လဲ။အော်ငါအခုဖြစ်နေတဲ့ဇလန်းပဲပေါ့။ငါကိုယ်တိုင်ဖြစ်တဲ့ငါဇက်ကောင်ဟာအနာဂတ်ကာလတွေကိုချိုတင်နေမိဖတ်တဲ့ဝတ္ထုတွေရေးနေတဲ့စာရေးဆရာအတယောက်အဖြစ်နေပေါ့လေ။နောက်ဆုံးမတော်တဆမှုတစ်ခုနဲ့တည်ဆုံးသွားခဲ့ရတဲ့ပုံစံမျိုးပေါ့။ကျွန်တော်ကသူ့စကားကိုကြားယုံမျှနေမယ်အသေးဥနှလုံးများတုံ့လှုပ်သွားတဲ့ကဲ့သို့ခံစားလိုက်ရပါတယ်။တာမန်ဇလန်းတစ်ခုမျိုးနဲ့ဆိုဘယ်မှာလာပြီးထူးခြားတဲ့အဖြစ်ကိုသိရတော့မလဲ။အရင်လူတွေတုန်းကတော့သူတို့ခင်ဗျမသိလို့ဇလန်းတိုင်းဖြစ်သွားခဲ့ရတယ်။အခုငါကသိနေတဲ့လူတယောက်ဖြစ်တဲ့အတွက်အများကြီးအခွင့်အရေးရှိပါတယ်။ဒီလိုမှလည်းသူတို့နဲ့ငါအတွက်ကိုတရားမျှတပြီးတင့်တော်တဲ့စင်ခုပ်ပွဲတစ်ခုဖြစ်တော့မှာပေါ့။ကိုယ်အလှဲ့ကြမှာတရေဘောကြောင့်ပြီးတာမန်ဇလန်းတစ်ခုနဲ့ဆန်းသက်ဖို့ဆိုတာမျိုးငါလက်ပြမလုံလှဘူး။နောက်ဆုံးတော့သူ့အစီအစဉ်ကိုကျွန်တော်လက်ခံလိုက်ရပါတယ်။ထို့နောက်များမကြာမီမှာပဲမောင်မောင်ဦးကသူပြောသလိုပဲသူကိုယ်တိုင်အဓိကဇက်ကောင်နေရာမှာထားပြီးတော့ဇလန်းတစ်ခုရေးဖွဲ့ပါတယ်။ဝတ္ထုပြီးလှင်ပြီးခြင်းပဲကျွန်တော်ထံကိုရောက်လာပြီ။ကံအားလျော်စွာထိုးအချိန်မှာကျွန်တော်လဲဘူရာဆိုင်တင်လမ်းများပြင်နေတာမို့အိမ်မှာရှိနေပါတယ်။ဝတ္ထုကတော့ပြီးသွားပြီတကယ်ချင်းကြီး။နောက်ဆုံးငါကိုယ်တိုင်ဖြစ်တဲ့ငါဇက်ကောင်ကိုကားအက်ဆီဒင့်တစ်ခုနဲ့တေးပေးထားလိုက်တယ်။အဲတို့ကောလင်းကတော့ကားတော်တော်ရှားပါတယ်ကွာ။ကျွန်တော်ကသူယူလာတဲ့ဝတ္ထုတို့လေးကိုဖတ်ပြီးတော့ရှင်ထဲမှာတမျိုးကြီးခံစားလိုက်ရပါတယ်။မောင်မောင်ဦးကတော့သူ့လုပ်ရဲ့အတွက်ကျေနပ်ဟန်ရှိပါတယ်။ဟုတ်တော့လဲဟုတ်ပါတယ်။သူပြောသလိုကောလင်းမျိုးမှာမိရထားမျိုးဖြစ်တာနဲ့အညီကားရှားလှပါတယ်။များမကြမီမှာပဲကျွန်တော်ဟာဘူဒါပက်ရှိစိုက်တင်လမ်းများပြင်နေတဲ့လုပ်ငန်းခွင်ဘက်ကိုသွားရမှာမို့မောင်မောင်ဦးနဲ့နှုတ်ဆက်ပြီးပြန်ရန်ပြင်ပါတယ်။ကျွန်တော်ကသူ့ကိုစိုက်တင်လမ်းများနဲ့ကက်လျက်တောင်ပွင့်ပွိုင်းဆောင်ရှိမေထာဝန်နဲ့အများစုထိုင်တက်တဲ့ကိုတူးချိုလက်ဖေးဆံကိုလိုက်ပြီးလက်ဖေးရည်တောက်ပြီးမှပြောရန်ပြောပါသေးတယ်။တော်ပါပြီကွာမင်းလည်းအလုပ်လုပ်ရအောင်မယ်။နောက်နေ့မှအေးစေးတူးကြတာပေါ့။သွားပြီတငယ်ချင်းကြီး။လက်ပြပြီးထွက်ခွာသွားတယ်။မမောင်ဦးကိုကြည့်ရင်ကျွန်တော်လည်းကြံနေရစ်ခဲ့ပါတယ်။နောက်တနေ့မနေ့ကျွန်တော်အိမ်ကမထွက်ရသေးမီမှာပစ္စည်းများလာထုတ်တဲ့လုံသားကောင်ဦးမောင်ကိုထံကနေအနိတ်ထိုင်ရုံသတင်းတစ်ခုကြားရပါတယ်။ညကလူတယောက်အောင်မင်္ဂလာရုပ်ရှင်ရုံရှိမှကားကြိတ်ခံလိုက်ရတာပွဲချင်းပြီးပဲဗိုလ်လေး။ဝန်တော်ကကျွန်းလုံးနဲ့တင်လာတဲ့တစ်ကားကြီးဆိုတော့ခေါင်းကိုပြားကတ်နေတာပဲရေးကြော်ရက်ွက်ထဲရလို့တော့ပြောတန်ကြရရဲ့ဗျကျွန်တော်လဲမောင်မောင်ဦးရဲ့မျက်နှာကိုပြေးမြင်လိုက်ပြီးတော့ထိတ်ခနဲဖြစ်သွားခဲ့ရပါတယ်ရှင်ထဲမှာလဲချက်ချင်းပဲဆူတောင်းလိုက်မိပါတယ်မောင်မောင်ဦးတယောက်အနေနဲ့ကင်းပါစေလို့ဒါပေမဲ့ကျွန်တော်ရင်ထဲကြိတ်ပြီးဆူတောင်းခဲ့တဲ့ဆူတောင်းကမပြေဘာကြောင့်ဆိုတော့ကားကြိတ်ခံလိုက်ရတဲ့သူဟာကျွန်တော်တငယ်ချင်းမောင်မောင်ဦးပင်ဖြစ်ကြောင်းနေ့မကုန်မီမှပင်သိရှိခဲ့ရတဲ့အတွက်ဖြစ်ပါတယ်ကျွန်တော်လည်းတိတိချင်းဆေးရုံကိုလိုက်သွားခဲ့ပြီးအလောင်းကိုတော့မမြင်တွေ့ရတော့ဘူး။တေသူရဲ့တငယ်ချင်းမှန်းတီတော့မူခင်ဘက်ဆိုင်ရာလူရဲအုပ်အရာရှိတယောက်ရဲ့နည်းနည်းပမာအမေးမြန်းကိုခံရပြီးတော့ကျွန်တော်လည်းပြန်ခဲ့ရပါတယ်။လမ်းရှင်မီကားသွားလာနေလာတဲ့လမ်းမကြီးပေါ်မှာဒီလိုဖြစ်ပွားခဲ့ရခြင်းအတွက်ရိုးရိုးမတော်တဆမှုလားကိုကိုကိုတေချောင်းကြံစီသွားခဲ့ခြင်းလားဆိုတာရဲတဲ့အနေနဲ့လည်းဆက်လက်စစ်ဆေးရအောင်မယ်လို့ဆိုပါတယ်။ကျွန်တော်သိနေခဲ့တဲ့မမောင်ဦးရဲ့အဖြစ်အပျက်ကိုတော့ကျွန်တော်လဲရောင်လို့တောင်ဖွင့်ဟပြီးမပြောခဲ့တော့ဘူးပြောခဲ့တဲ့တိုင်အောင်လဲလက်ခံနိုင်ရန်ခက်ခဲလာတဲ့အဖြစ်အပျက်များဖြစ်နေပြီမဟုတ်ပါလား
ထိုးချိန်မှာကျွန်တော်ကိုယ်တိုင်လည်းတငယ်ချင်းဖြစ်သူမမောင်ဦးအတွက်စိတ်မကောင်းခြင်းအကြီးအကျယ်အံ့ဩတုန်လှုပ်ခြင်းတွေနဲ့အတူရှိနေခဲ့ရပါတယ်။ယခုတော့အထက်ပါအဖြစ်ပြက်ဟာ၃နှစ်ခန့်ကြာမြင့်သွားခဲ့ပြီဖြစ်ပါတယ်။ကျွန်တော်ဟာလည်းရာထူးတိုးပြီးတော့ငွေတန်းအင်ဂျင်နီယာနှင့်တန်လန်းဘူကြီးဘဝနဲ့တိုင်ကိုဟင်္ဒရာတို့ရောက်ရှိနေခဲ့ပြီဖြစ်ပါတယ်။တို့တိုင်အောင်ကောလင်းကလမ်းဘူလီဘဝနဲ့ကြုံတွေ့ခဲ့ရတဲ့အထက်ပါတငယ်ချင်းဖြစ်သူစာရေးဆရာမမောင်ဦးရဲ့ထူးဆန်းတဲ့အဖြစ်အပျက်ကိုမေ့ပျောက်ရမရနိုင်အောင်ရှိနေစေဖြစ်ပါတယ်။တငယ်ချင်းဖြစ်တဲ့စာရေးဆရာမမောင်ဦးတေဆုံးရတဲ့ဖြစ်စဉ်ဟာကျွန်တော်အတွက်တော့ယနေ့ထိတိုင်ဝေခွဲမရတဲ့ဒီဟာဖြစ်စဉ်တစ်ခုအဖြစ်ရှိနေပါတယ်။မမောင်ဦးတေဆုံးခဲ့ရခြင်းဟာမိမိကိုယ်တိုင်အဆုံးစီရင်သွားခဲ့တယ်လို့ခန့်မှန်းရန်မတိကျသလိုပဲမတော်တဆတိခိုက်မှုဖြစ်ပွားခဲ့ရတယ်လို့ပြောရန်လဲခိုင်လုံတဲ့အကြောင်းပြချက်မရှိဖြစ်နေပါတယ်။သို့တစေမမောင်ဦးတည်ဆုံးခဲ့ရတဲ့ဖြစ်စဉ်ဟာတစုံတရာပေါ်ပြရန်ခဲရင်လှတဲ့ထူးဆန်းတဲ့အကြောင်းအရာတစ်ခုကတော့အမှန်မင်ရှိနေတယ်လို့ကျွန်တော်အနေနဲ့ချွင်းချက်မရှိယုံကြည်လျက်ရှိနေပါတယ်။ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ဒီဟာဖြစ်စဉ်လို့အမည်ရသောဝတ္ထုဇလန်တို့လေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာ။အားပေးနာဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ။